မင်္ဂလာပါရှင်ဒီကနေ့ရရှိလာတဲ့စက်သုံးစီစင်းနှောင်းဆန်စင်းနှောင်းရွှေစင်းနှောင်းနဲ့ငွေလဲလှယ်မှုစင်းနှောင်းတွေကိုတင်ဆက်ပေးသွားမှာပါပထမဆုံးအနေနဲ့ရန်ကုန်မြို့မှာရောင်းချပေးနေတဲ့စက်သုံးစီစင်းနှောင်းတွေကိုပြောပြပေးမှာပါ92တလီတာကို2255ကျပ်95တလီတာကို2305ကျပ်ဒီဇယ်တလီတာကို2130ကျပ်ပရီမီယံဒီဇယ်တလီတာကတော့2230ကျပ်ရှိပါတယ်အခုပြောရတဲ့စက်သုံးစီဇင်းနှုတ်တွေကတော့ Max Energy ရဲ့ဒီကနေ့ရောင်းချပေးနေတဲ့ဇင်းနှုတ်တွေပဲဖြစ်ပါတယ်ရှင်မြန်မာနိုင်ငံစံတဘာကုန်တယ်များအတင်းရဲ့ထုတ်ပြန်ထားတဲ့စံတဘာဇင်းနှုတ်တွေကတော့ပေါ်ဆန်18ပေါင်တဲကို15,000ကျပ်မှ9,300ကျပ်ပေါ်ဆန်7တဲကို12,000ကျပ်မှ9,300ကျပ်ဂျားပြန်7တဲကတော့9,500ကျပ်မှ9,900ကျပ်ခုနီရှက်တဲကို6,400ကျပ်မှ6,600ကျပ်ရ90ရှယ်ကတော့9,800ကျပ်မှ6,000ကျပ်ရှိပါတယ်။တိထက်ရှယ်တွေကို9,350ကျပ်မှ9,400ကျပ်ရှိပါတယ်ရှင်။ဒီကနေ့မနက်ရရှိထားတဲ့ရွှေပေါက်ဈေးကတော့ Academy Milish ရွှေကြက်သားကို23,6,900ကျပ်ရှိပါတယ်။ကမ္ဘာရွှေဈေးတုန်းကတော့တအောင်စကို2,012ဒေါ်လာရှိပါတယ်။ရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်းရဲ့ဈေးနှုန်းတွေကိုပြောပြပေးခဲ့တာပါ။အပြင်ပေါက်ဈေးကတော့ Academy Milish ရွှေကြက်သားကို7,300အထိရှိနေပါတယ်ရှင်စစ်ကောင်စီလောက်ခံဗဟိုဘဏ်ရဲ့ဒီကနေ့မနက်ရရှိထားတဲ့ငွေလဲလှယ်မှုနှုန်းတွေကတော့ American Dollar ကို2,100ကျပ် Euro ကတော့2,298ကျပ် Singapore ကတော့1,583ကျပ် Malaysia Ringgit ကတော့489ကျပ်တရုတ်ယွမ်305ကျပ် Japan Yen ကတော့16ကျပ်ထိုင်းငွေတစ်ပတ်ကို62ကျပ်ရှိပါတယ်ရှင်အမျိုးသားညွန့်ရဲဆိုရ NUG ရဲ့ငွေလဲလှယ်မှုနှုန်းတွေကတော့ American Dollar ကို2940ကျပ် Euro ကို3095ကျပ် Singapore ကတော့2215ကျပ် Thai Baht ငွေကတော့85ကျပ်ရှိပါတယ်ရှင်ဒီကနေ့ရရှိထားတဲ့စက်သုံးစီစင်းနှုန်းစံစင်းနှုန်းရွှေစင်းနှုန်းနဲ့ငွေလဲလှယ်မှုစင်းနှုန်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်